Hello, ladies and gentlemen, Gang Sangha. My name is Juan Fakula again from sanditigo.org. This is the Pseudo Class stage. Pseudo Class is the Pseudo Name. Pseudo Class is the Pseudo Name. အဲ့ဒါကျွန်တော်မှာထပ်တစ်ချက်ပေါ်လိုက်မယ်ဥပမာကျွန်တော်ဒီမှာလာပြီးတော့ဆူဒိုကလပ်ကိုနားလဲအောင်ဆိုရင်ကျွန်တော်မှာအ H1 ထပ်ထားလိုက်မယ်ပြန်တော့ H1 အရင်ဟဲ့လို့ BMP ရပါထားလို့ပြောလိုက်မယ်နော်ပြီးကျွန်တော် width ကို 350 pixel ထားလိုက်မယ် height time 4 cm ရှိအောင်တင်ကြအောင်မယ်ဆူဒို class ကဆူဒို class ကမူရင်းခြေနေမှာပေါ်ဘယ်ခြေနေမှာပေါ်ပါလဲကျွန်တော် mouse ထောက်လိုက်တဲ့အခြေအနေတို့ဥမှာ first time ဆို
ကိုဆက်လက်မှတ်မယ်ဆိုတော့အော်ဆော်ရီအာထိတ်ဆုံးတစ်ခုရဲ့သာရဒီအားလုံးရဲ့စတိုင်ကိုကျွန်တော်တဘောကြရတယ်အားလုံးကအဝါရောက်မှန်းတယ်ဆလုံးတွေကိုလည်းကျွန်တော်အဖြူရောင်းတွေတဘောကြရတယ်အဲပထမတစ်ခုရဲ့ဆလုံးကိုကျွန်တော်ကအနည်းအောင်ဖြစ်ချင်တယ်ကျန်တဲ့ကောင်တွေကိုတော့အဖြူရောင်းဖြစ်ချင်တယ်အဲဆိုကျွန်တော်ပထမတစ်ခုရဲ့ဆက်လက်မှတ်မယ်ဆို H1 ကိုကျွန်တော်ကတော့H1လုံးမှန်းရင်အဲ့ဒီသုံးခုလုံးပါလာလိမ့်မယ်ပထမတစ်ခုရဲ့ဆက်လက်မှတ်မယ်ဆို H1 ရဲ့ဖတ်ချာအစီ လာပြီးတော့ဘီဝါဒီရဘော်ဒါအိုင်ဒီယာယူအက်စ်ရီရီယက်စ်ကိုတမ်းပင်ဆက်ပေးထားမှာပေါ့ဘော်ဒါရီရီယက်စ်ကိုတမ်းပင်ဆက်ပင်လို့ပေါင်းနေနေနဲ့ကွေးနေလိမ့်မယ်ပေါ်သုံးတစ်ကောင်ပဲเนาะโอเคအဲ့တော့ဒီအောက်ဆုံးကိုကျွန်တော်တို့ကအယောင်ပြောင်းချင်တယ်ပေါ့เนาะအယောင်ပြောင်းချင်လို့ကျွန်တော်တို့ကလည်းဘော်ဒါရီရီယက်စ်ပဲကွေးလိုက်မယ်โอเคအောက်ဆုံးကောင်ဆက်လက်မှတ်မယ်ဆိုတော့ H1 လို့
alias dealer CHILD child. Last time go Bora idea US really top ga general wa so ja ba so top jo 50 pixel tha lai me gao jo wa 10 pixel tha me top on right go bottom jo jo 50 pixel tha me left go wa le 10 pixel be tha ji me er ma lai bian er che lou lai dilo pon da le phi ne no เออนั่นนี่เราเหมียวเลยอ่ะไปเป็ดไม่ใช่เนาะบอร์ดเรียสเปกุยวาเอาพี่เนาะเออกาลาบาเปลี่ยนไปสู่กาลาเปลี่ยนเลยจนอันนี้ยังเปลี่ยนจริงอันนี้ยังก็รักกรีนบลูสรอกรักกรีนบลูยาพี่เอาดีกว่าจะเลยจนกาลาอูเปลี่ยนเปลี่ยนอ๋อสีอย่างเปลี่ยนมั้ยรักกรีนบลูยาเออจะมาเปลี่ยนเราเลยมั้ยประมาณว่าหูบาลงมาล่ะหูมาท้องกันแล้วล่ะดีจริงเอามาล่ะครับเป็นรีเฟรชเราไลฟ์ชื่อตรงก็ ဟာဘော်ရာရီယက်စ်လက်ရှိရယ်ဟာဆလုံးလက်အစိမ်းအောင်ပြောင်းသွားအောင်အဆုံးကဘော်ရာရီရီယက်စ်လက်ရှိရယ်ဆလုံးကနီညူအောင်တန်းနော်အဲဒါကျွန်တော်လိုချင်တဲ့ပုံစံပဲနော်โอเคမိတ်ဆွေတဘောပေါ့မလို့ထင်တယ်ဒီကောင်းကြကျွန်တော်စူအဲလီမန့်နေကျွန်တော်ပြောတာဖတ်ချိုင်းရယ်လက်ချိုင်းရယ်ဒီအဲ့ဒီ8 of ไทยแล้วชื่อเนี่ยเอ้าเราจะดีโหลดไล่มั้ยยูอาร์พี่รออะไรไม่รู้หรอกว่าเราจะชุบได้ชุบออกมาสรุปโหลดได้ป่ะพี่ป้องบะมินิชิไปเลยรู้จริงแล้วมั้ยครับ 9 navigation to could decide navigation in my jaw you and bar me you and my ma ali bar me ali nga khu bo ali nga khu de ma ma e that de bar me pi chat chat khon lai pi jaw de ma la bi yo khan mo ali ma la bi yo jaw list bo current page ku pyan twa kan ne le ko ta di ma lo jaw hon lo de chat ta me hon mon tho as ne si lai me pi jaw de ma chat chi chi lai yin sorry di gao chi da na so wa chat chi chi lai yin navigation ya la me a lo jaw de chat de ne myan myan lou lai me mai su le ti bi da jaw ba lo ne me le na phe wo ko thaw 200 ပါပြီးတော့ထပ်ဒက်ကိုရေးရှင်းကိုဒီကိုရက်ရှင်းကိုနန်းထားလိုက်ဒါဆိုအစ်ထက်မှာထပ်ဒက်ကိုရေးရှင်းနန်းဖြစ်သွားမယ်ပြီးရင်ကျွန်တော်ကအလိုင်းလေးတွေကိုဆက်လက်မှတ်ပြီးတော့တိတောင်လို့သူတို့ကျွန်တော်ကလိုင်းဟိုက်တစ်ချက်ထားမယ် 45 ပါးစဲထားမယ်ပြီးရင်သူတို့အပက်ဂရောင်းကျွန်တော်ထည့်ပေးရမယ်ဘီစီကီဂျာရင်ဘက်ဂရောင်းကိုအီအီအီအောက်ထားလိုက်မယ်စေးပြီးတော့ဘီရမယ်ချက်လုပ်လိုက်မယ်ဒီရောင်ဖြစ်သွားတယ်သူတို့ကြားထဲမှာကျွန်တော်က view id ရပေါ်တာ view ဒီရောင်ဘော်ဒါကိုဝမ်းပေးစဲစောလေးအနိုင်ရောင်မတန်းမင်းနဲ့ကျွန်တော် ဒီဒီဒီရောင်တန်းထားမယ်တိတာလာမသိဘူးโอเคဒီဒီဒီရောင်တန်းထားနော်ပြီးရင်ကျွန်တော်စလုံးတွေကိုစန်တာပို့မယ်ဆိုတော့ tag စဲ align ကိုစန်တာချပြီးလိုက်ဒါဆိုရင်ကျွန်တော်ကခလဲကိုရောက်သွားမယ်အခုစီရဲ့ကျေကထောက်200ဆိုတော့200လေးစဲမှာကျွန်တော်အရင်တစ်ခေါက်လေးလောက်ပြီးတော့နော်ဝက်က200လေးစဲမထားဘဲနဲ့
ပြီးတော့သူ့ကိုကျွန်တော်တို့ကဘယ်ဘက်ကိုစီးမြောဝါးစေချင်လဲဆိုရင် flow alef ဒီ left လို့ထားတယ်အဲ့ဆိုရင်ဘယ်ဘက်ကိုစီးမြောဝါးနိုင်မယ်ဟုတ်ပြီနော်အော်ဖလိုးလက်ဆိုရင်
font size 25 pixel လို့ကျွန်တော်ပြောကြည့်အောင် 25 pixel စီးပြီးတော့ BM တစ်ချက်လုပ်ကြည့်မယ်အော်ဒီက font size တော့ပြောင်းလာတယ် color ကကျွန်တော်ဆိုတာမပြောင်းဖြစ်နေတာเนาะအဲ့ဒါကဤထက်မှကျွန်တော် select မှတ်ရတာလीเนาะအဲ့ဒါ align မှာမှတ်လို့မရအောင် sorry ကျွန်တော်မှားသွားလို့ so အရင်ပြောင်းချင်ကျွန်တော်ဤထက်မှမှတ်ပါလीเนาะအဲ့တော့ကျွန်တော်မလုပ်ရုံနေမယ်ဆိုတော့ md4i3 ကို3ဟို font size 25လို့ပြောင်းလိုက်တယ်အဲ့တော့ md4 type ကိုကျွန်တော်ပိုင်းရရင်လှအောင်စတိုင်ထုတ်ပြရမယ်အခုတော့ကျွန်တော်ထုတ်မယ်ဆိုရင်ကမှထုတ်လို့မရအောင်ဖြစ်နေချိန်လဲကြော်သွားပြီအဲ့တော့ md4 type ဆိုတာကျွန်တော်တတ်မှတ်ချင်တဲ့ကောင်ကိုလှမ်းပြီးတတ်မှတ်တာဥပမာနံပါတ်5ကိုကျွန်တော်လှမ်းပြီး select မှတ်ချင်တယ်ဆိုရင် md5 ပေါ့ဟုတ်တယ်မလားဒီနံပါတ်5ဖြစ်တဲ့ဒီကောင်လေးကိုလीနော်ခင်ဗျာနော်ဒီနောက်ဆုံး home လေးကို select မှတ်တာ home လို့မထားပါဘူးပြန်အဲ့တော့နောက်လို့ကြာလို့5လို့ထားလိုက်မယ်နော်5 4 F O U 4 3 2 1အဲ့တော့ကျွန်တော်တို့ကအကယ်၍များဟဲ့ဒီမှာ5ဆိုတဲ့ tag ကို select မှတ်ချင်ကျွန်တော်ဘာလို့မှတ်ရုံနဲ့ပဲလဲ anti a top ally မှာ anti of tyb type 5ပေါ့ဟုတ်တယ်မလား5ဆိုရင်ကျွန်တော်ကနံပါတ်5ကောင်ရမယ်သူကျွန်တော် font size ကို20 pixel ထားမယ်ဆိုရင်နည်းနည်းလေးပူကြီးမှာပုံမှန်ထဲတော့ refresh လုပ်လိုက်နည်းနည်းလေးပူကြီးလာအကယ်၍များကျွန်တော်ကဒီနောက်ဆုံးကောင်ဆိုရင်တော့ကျွန်တော်က add.type မှမဟုတ် ally ရဲ့ last time နဲ့ select မှတ်လဲရတယ်เนาะ CSS ID ဆိုင် ally last time ဆိုရင်နောက်ဆုံးကောင် select မှတ်မိပါပဲလीเนาะဒါမှမဟုတ်တတိယစရုပ်ရကောင်ကိုကျွန်တော်မှတ်မယ် for ကိုမှတ်မယ်ဆိုရင်တော့ ally ရဲ့ anta.of.type နဲ့ပဲမှတ်လို့ရပါလीเนาะ first time last time ပထမဆုံးဒါရမီနဲ့နောက်ဆုံးဒါရမီပဲအလုပ်လုပ်မှာငါကျွန်တော်22 pixel ထားလိုက်မယ်ပြီးရင် save ပြီးရင် run လုပ်လိုက်တော့22ဖြစ်သွားတယ်เนาะnumber 4 okay ဒီသင်္ကန်းတော်တော့ပဲကျေးဇူးများတင်ပါတယ် wifi ကူတာပါ sanitygo.org ပါကျွန်တော်ပြပါတင်ရအောင်ပါလဲဆိုတော့နောက်တင်ကန်းတော်ကျွန်တော် pseudo element တွေအကြောင်းတော့အမယ်